တက်ဆက်ပြည်နယ်ဆန်အန်တိုနီယိုမြို့ဈေးဝယ်ဆန္ဒတစ်ခုကလက်ဝဲရနာရောင်းဆိုင်တစ်ခုကိုလူရဲမှုအတွင်းလူတဦးတည်ဆုံခဲ့ပြီးလူခုနှစ်ဦးဒဏ်ရာရရှိခဲ့ရလို့ရဲတပ်ဖွဲ့ကဇန်နဝါရီလ22ရက်နေ့မှာပြောပါရယ်ကေလက်ဝဲရနာဆိုင်မှာလူနှစ်ဦးကလက်နက်နဲ့လူရဲမှုပြုလုပ်ခဲ့ပြီးနောက် Rolling Oak ဈေးဝယ်ဆန္ဒကနေထွက်ပြေးသွားရလို့ရဲမှုဝီလျံမတ်မာနက်ကပြောပါရယ်ဖြတ်သွားပြလာလူနှစ်ဦးကဝင်ရောက်ကူညီဖို့ကြိုးစားခဲ့ပေမဲ့ဓာတ်ပြတ်တဦးရဲ့ပြစ်ခတ်မှုကြောင့်ဝင်ရောက်ကူညီသူတဦးတည်ဆုံသွားပြီးအခြားတဦးရဲ့ပြစ်ခတ်မှုကြောင့်ဓာတ်ပြတ်တဦးထိမှန်သွားကကြံဓာတ်ပြတ်တဦးကတော့ဒဏ်ရာရရှိခဲ့ခြင်းမရှိဘူးလို့သိရပါတယ်။အဲဒီဓာတ်ပြတ်ကဈေးဝယ်ဆန္ဒအပြင်ဘက်ကိုထွက်ပြေးပြီးပြစ်ခတ်ခဲ့တာကြောင့်လူ6ဦးဒဏ်ရာရရှိခဲ့ပါတယ်။ထိခိုက်ဒဏ်ရာရရှိသူတွေရဲ့အခြေအနေကိုတော့မသိရှိရသေးဘူးလို့မတ်မာနက်ရဲ့ပြောကြားချက်အရသိရပါတယ်။ဒါဟာအတိတ်ပဲမရှိရလို့ရပါဝင်ရောက်ကူညီဖို့ကြိုးစားတဲ့သူတွေတည်ဆုံတာဒုတိယကြိမ်ဖြစ်တယ်လို့မက်မာနက်ကတရင်တော်တွေကိုပြောပါရယ်။ဒရာရရှိသူ6ဦးနဲ့ဓာတ်ပြတ်သူကိုတော့စေယုံတင်ထားရပြီးခြေနေအတိအကျမသိရှိရသေးပါဘူး။ဒရာရရှိသူရဲ့အမည်တွေကိုတော့ထုတ်ပေါ်ပြောကြားခြင်းမရှိဘူးလို့ရိုက်တာတရင်မှာဖော်ပြထားပါရယ်။ကျွန်မဤခိုင်ပြူပါ။